ဟိုဒီစစ်စင်းဟိုဒီ driver ရောက်သွားတဲ့ချိန်မှာပေါ့နော်ဟိုသူထွက်ဆိုခိုင်းတဲ့ဟာမျိုးတွေကအစားရွေးကိုစစ်သားချင်းချင်းဆိုတိရဗျာအဲ့တော့အတုံးနှုံးနေရစားဗျာသူက PDF အကြမ်းဖက်ပြီးရင်စကားပြောရင်ဗျာအဲ့လိုပေါ့နှင်းတို့ရွေးတို့ဤတို့အဲ့လိုမျိုးပုံစံနေရစားဒါဆာဖက်တလိုမျိုးပြောတာမျိုးဟုတ်ကဲ့ခုနပြောခဲ့တဲ့သူတို့ကတရင်စိုက်ဝါးတွေကကျွမ်းကျင်နေဗျာအဲ့တော့သူတို့လူတွေကနေပြီးမဘာတာဘုံကြီးတွေရောအပါအဝင်အကုန်လုံးကနေပြီးတော့ဟိုဒဇင်ဦးတို့ရောအကုန်လုံးကအာ PDF အကြမ်းဖက်တွေကဆရာတော်ကြီးကိုတော့မှဘလို့ဖြစ်တယ်ဗျာညာတွေနဲ့သူတို့အကုန်လုံးဖွားနေကြပြီဖုန်းဗျာဥတင်ပါတယ်ဗျာဟုတ်ကဲ့အဲဒီအခုဖုန်းဖုန်းကိုလာပြီးတော့မေးချင်တာလေးရှိတာပေါ့ဗျာဘာဖြစ်လို့လဲဆိုတော့အခုဒါဒီရပိုင်းအတွင်းမှာဖြစ်သွားတဲ့အဲဝင်းနေမီတာဆရာတော်ဗျာကိုနော်ဒီစစ်တပ်ကဒီစစ်ဘိုလ်စစ်သားတွေကခုနလိုမျိုးအစင်ကျင်မဲ့ပေါ့နော်ဒါပြစ်ခတ်တက်ဖြတ်တဲ့ဖြစ်စဉ်မျိုးဖြစ်သွားခဲ့တယ်ဒီပေါ်မှာလည်းအဲရှိုးကဒီဆရာတော်ကိုပဲပေါ့နော်ဟိုလွှဲချတဲ့ပုံစံမျိုးတွေရှိတယ်လို့ပေါ့နော်ပြီးတော့ဒီဖြစ်စဉ်ကိုလိန်လေတာမျိုးတွေလည်းရှိတယ်ဗျာအဲကြတော့ဒီဆရာတော်ပြားเจ้าကိုမသိတဲ့သူတွေအတွက်ပေါ့နော်အဲဘုံဘုံကဒီဆရာတော်ပြားနဲ့အတူတူလည်းနေခဲ့ဘူးရှိခဲ့ဘူးတော့ကြတော့ဒီလောက်လေးပြောပြပေးစီခြင်းဟုတ်ကဲ့ပါဒီဆရာတော်ကြီးကတော့ဝီဇင်တို့ရဲ့တာရဏနောက်ကမှာအင်မတန်မှတမိုင်းထင်ရှားတဲ့ဆရာတော်ကြီးတပါဖြစ်ပါတယ်အဲဝီဇင်တို့ကိုယ်တိုင်ဒီကို1996ပေါ့နော်အဲ့ဒီကာလဒီမှာပဲခူးချက်ခေါက်ပိုင်းမှာသတင်းသုံးနေခဲ့တယ်တင်ပါဗျာအဲ့ဒီမှာတန်ခါ1000ကျော်ရှိတယ်ဒီတန်ခါ1000ကျော်ကိုဆရာတော်ကြီးကစပ်ပြီးပို့ချတင် जा ပေးနေတယ်ဆရာတော်ကြီးဖြစ်တယ်တင်ပါဗျာအဲ့ဒီတုန်းကတော့ပဲခူးချက်ခေါက်ပိုင်းဆရာတော်ကြီးလည်းရှိသေးတယ်အဲ့ဒီတုန်းကဦးဇင်းတို့တာယုတ်ဘုံကြီးကဥညရာဓမ္မပြဝန္တဥညရာပေါ့နော်အခုလက်ရှိခုနပြောခဲ့တဲ့အခုဝင်းနေမိတောင်ဆရာတော်ဥမ္မနိနာပြဝန္တတာယုတ်ခပေါ့ဆရာတော်ကြီးတွေကစာချတယ်ဦးဇင်းတို့ကပထမကြီးတန်းနဲ့ဓမ္မစီကစာချတန်းဆိုင်ရာစာဝါတွေကိုဆရာတော်ကြီးစီမှာလိုက်ခဲ့ရပါတယ်ပြီးတော့ဒီဆရာတော်ကြီးရေးတဲ့ကျမ်းစာအုပ်တွေဟေးဆိုတာဦးဇင်းတို့စာတင်နာလောကစာတင်နာတွေအများကိုင်နေကြရတာပါတင်ပါတင်းညိုရှင်းနန်းတို့ဥပဒိတိရှင်းနန်းတို့ရမိုက်ရှင်းနန်းတို့အများကြီးပါပဲရှင်းနန်းတွေရှင်းနန်းတွေဟေးဆိုပြီးတော့စာတင်နာတွေယနေ့စာမျိုးဝဲဆိုင်ရာတွေကိုပုံမှန်နားလဲအောင်ဆိုပြီးဆရာတော်ကြီးရဲ့စာအုပ်တွေထုတ်တယ်ပြီးတော့ဒီတရားမတွေအတွက် level တရားတွေနားလည်အောင်ဟေးဆိုပြီးကျမ်းစာတွေရေးတယ်အလုံးပေါင်းဟေးဆိုရင်ကျမ်းစာအုပ်ပေါင်း60ကျော်ရှိရေးထားခဲ့တာပေါ့နော်တမန်ပါအဲပြီးတော့ဆရာတော်ကြီးကဒါအမြင့်ဆုံးဟေးဆိုရင်လည်းယနေ့လက်ရှိဒီတန်ခါနိုင်ကနိုင်ငံတော်တန်ခါမှာနိုင်ကမှာဘဟုဝင်ဆောင်နေအဖြစ်နဲ့ပါဝင်ပြီးတော့တာဏတော်ဝင်တွေကိုထမ်းဆောင်နေတဲ့ဆရာတော်ကြီးဖြစ်တယ်ပြီးတော့ဝိဇင်းတို့အာနာတိမ့်တိမ့်ပြီးချင်းမှာကြောင်းလိုက်တွေကနေပြီးတော့ဒါဓမ္မအမှန်တရားဘက်ရက်ဖို့ပေါ့နော်ပြီးတော့ဒီစစ်အာဏာရှင်ရဲ့အာဏာသိမ်းမှုကိုလုံးဝလက်မခံရအောင်ပေါ့နော်အဲပြည်သူဘက်ဓမ္မဘက်မှာရဲရင်ရက်ပြီးတော့ statement ထုတ်တဲ့အထက်မှာလည်းဒါအစောဆုံးပါပဲအဲဆရာတော်ကြီးနီးကနေဥဆောင်ပြီးတော့ဘကူမျိုးကအကြောင်းပေါင်း၁၁ကျောင်းကိုဥဆောင်ပြီးတော့ဒါ statement ထုတ်ခဲ့တယ်ယနေ့အာဏာသိမ်းမှုဖြစ်စဉ်ကိုလုံးဝသဘောမတူဘူးနော်ရတန်းကရက်ပြီးတော့ပြည်သူအာဏာပြည်သူဘက်ကိုပဲပြန်အပ်ဖို့ဖြစ်ဆိုတာတွေကိုဆရာတော်ကြီးတို့ကဒါရေးပြီးတော့တောင်းဆိုခဲ့တာပေါ့တင်ပါဗျာအဲသူတို့ကဆိုလို့ရှိရင်ဒါအာဏာသိမ်းတဲ့နှစ်လပိုင်းပေါ့နော်ဖေဖော်ဝါရီ10ရက်နေ့မှာဒါထုတ်တာပဲစာတွေ့ရတဲ့နေ့စဉ်နဲ့ဒါကြောင့်မလို့ပြောချင်တာဆရာတော်ကြီးဟောကြားခဲ့တဲ့တရားတော်တွေကိုလည်းနားကြားတဲ့အခါမှာယနေ့အာဏာသိမ်းမှုဖြစ်စဉ်ကြောင့်တိုင်းသူပြည်သားတွေဟာယခုလိုမျိုးဆင်းရဲဒုက္ခတွေမရောက်သင့်ပဲရောက်နေတာကိုသူ့အနေနဲ့တော်တော်ကြီးကိုဟိုမခံစားနိုင်ကြောင်းပေါ့နော်တော်တော်ကြီးကိုစိတ်မကောင်းဖြစ်ကြောင်းတွေကိုတရားဟောတိုင်းမှာထည့်ထည့်ပြီးတော့ပြောလို့ရှိပါတယ်တင်ပါဗျာတင်ပါဗျာခုလိုဘုံပြောပြတော့ပြန်သိရတော့ဗောနော်ဟိုအရင်အချိန်မကောင်းပြရတယ်ဗျာဟိုဒီသာသနာအတွက်ဗောနော်ဟိုဘုရားဘာသာသာသနာအတွက်ကိုအများကြီးအကျိုးပြုခဲ့တဲ့ဆရာတော်တစ်ပါးလည်းဖြစ်တယ်ဗောနော်အခုလိုမျိုးဒါအဖြစ်ဆုံးမျိုးဒါအာနာရှင်ကြမှာအာနာရှင်နဲ့ကြမှာကြုံရတယ်လို့ပြောရမှာဗောဗျာအဲအဲကြောင့်ပြီးတော့ဒီပေါ်မှာဗျာအဲ့လိုဒီလိုမျိုးဗောနော်ဟိုအဖြစ်ဆိုမျိုးကြုံခဲ့တာတောင်မှပဲဗောနော်ဒီဘုံမှာမတရားခံခဲ့ရတာတောင်မှပဲဒီဘုံမှာစစ်တပ်ကအမျိုးမျိုးလိမ်လည်လာတွေတွေ့တယ်ဗျာတွေ့ရဆိုတော့တော်တော်လေးခံပြင်းတယ်ဗောဗျာဟိုဟိုဒီစစ်စင်းဟိုဒီ driver ရောက်သွားတဲ့ချိန်မှာဗောနော်ဟိုသူထွက်ဆိုခိုင်းတဲ့ဟာမျိုးတွေကအစားရွေးကိုစစ်သားချင်းချင်းဆိုတိရဗျာအဲ့တော့အတုံးနှုံးနေရစားဗျာသူက PDF အကြမ်းဖက်ပြီးရင်စကားပြောရင်ဗျာအဲ့လိုပေါ့နှင်းတို့ရွေးတို့ဤတို့အဲ့လိုမျိုးပုံစံနေရစားဒါဆာဖက်တလိုမျိုးပြောတာမျိုးဆရာဗျာအဲ့ဆိုဟိုသူ့ကိုဒီဟာကိုပြပြီးတော့မှဒီပြောဒီတိုင်းပြောဒီတိုင်းဖတ်ပြီးတော့ပြောဆိုတဲ့ပုံစံမျိုးပေါ့နော်အဲ့လိုပုံစံမျိုးပေါက်အောင်သူတို့အတင်းကျက်ထွက်ဆိုခိုင်းတာမျိုးတွေလိန်တာတွေရှိတယ်ဗျာအဲပြီးတော့ကျတော့တကယ်သာဒီအတူတူသွားတဲ့ထဲကကန်သုံးစစ်ဆရာတော်ဘုရားသာ
ဒါဟိုဟာဖြစ်သွားမယ်ဆိုရင်ဒီလိုမျိုးတိလိုက်မှာမဟုတ်ဘူးပေါ့နော်ဒါအခုဆိုသူပြောပြမှသာပေါ့နော်ဒီဖုံးဖုံးပြန်ပြီးတော့အဖြစ်မှန်ကိုရှင်းပြမှသာတော်တော်ရင်နာစရာကောင်းတယ်ဆိုတော့သိရတော့ဗောဗျာအဲသူဆိုဒါပြောပြတယ်ပေါ့နော်ကားပေါ်ကနေဆင်းလာပြီးရဲ့အချိန်မှာဒီပြစ်ခတ်လိုက်တဲ့အဖွဲတွေကိုပြောတယ်ပေါ့နော်ပြောတဲ့အချိန်မှာမင်းတို့လောက်ရက်လာကြီးလားပေါ့နော်အဲ့လိုပုံစံမျိုးပြောတယ်ပြီးရင်ဒါဟိုရှင်းရှင်းပြောရရင်ပေါ့နော်စစ်ဖို့စစ်သားတွေဗောဗျာဆိုပြီးတော့အဲ့လိုမျိုးပြောလိုက်တဲ့ဟာပေါ့နော်ဒါကမှတကယ်အမှန်တရားဗောအဲ့ဥစ္စာကိုတောင်မှပဲရှင်ပြအဲ့လိုပေါ့အဲပြောလဲမေးမယ်ဆိုရင်လည်းပြောကျင်လာတော့ဗျာဟုတ်ကဲ့မေးမယ်ဆိုပြီးတော့ဟိုအဲ့လိုလိန်လေထွက်ဆိုခိုင်းတဲ့ဟာတွေကိုတွေ့တော့အဲပြောတော့ဒါဒီမေစုကိစ္စတော့လည်းအဲ့လိုပဲလေဗျာဟိုဥပြုံးမင်းသိန်းတို့ဟိုဒါမေစုလက်စားတယ်ဆိုတဲ့ပုံစံမျိုးတမင်ထွက်ဆိုခိုင်းတာတွေပေါ့နော်ရှင်းမှာအဲ့လိုဖြစ်စဉ်တွေကအများကြီးရှိတာဗျာအဲ့လိုဆိုတော့ဒါစစ်တပ်ကလိန်ညာဖို့ဖုံးကွယ်ဖို့ထိုးချဖို့လွှဲချဖို့ပဲပို့ပြီးတော့အာတန်တယ်ဗောဗျာအဲအဓိကတော့အခုဖြစ်စဉ်မှာဆိုလဲအဲဒါသူတို့ဖြစ်စဉ်လိန်ညင်နာဖြစ်တဲ့အတွက်ပေါ့နော်မြေပုံညှို့နေရစားဗျာအဲ့လိုအဲဒီတိုက်ပွဲဖြစ်တဲ့နေရာတွေတင်ကြေတာတွေပေါ့နော်ဒီနေရာကတော့တိုက်ပွဲဖြစ်တယ်ဒီနေရာထိတွေ့မှုဖြစ်တယ်အဲဒီနေရာကတော့ဒါအကြမ်းဖက် PDF ကဒီဟာကိုလှုပ်ဆောင်နေဆိုတဲ့ပုံစံမျိုးတိုက်ခိုက်တယ်ဆိုတဲ့ပုံစံမျိုးကိုလိန်လေပြီးတော့တင်တဲ့ဟာမျိုးတွေရစားထွက်ပေါ်လာတယ်ဗောဗျာအဲ့ကြတော့တပည့်တော်တို့ကမခံမရက်နိုင်ဖြစ်တယ်ပေါ့နော်အဲတကယ်အဖြစ်မှန်ကိုဖုံးကွယ်ဖို့စူးစမ်းသလိုတကယ်မတရားသဖြင့်ခံရတဲ့ဘက်ကိုလည်းပေါ့နော်ပြန်ပြီးထိုးကြတာမျိုးတွေတွေ့ရတော့ဒီပုံမှာရှင်ပြဘလိုမျိုးပြောချင်တာမျိုးရှိလဲဗျာဟုတ်ကဲ့ဒါဦးဇင်းတို့အားလုံးလည်းပဲသိကြတဲ့အတိုင်းပဲပေါ့နော်အဲဦးဇင်းတို့ကန်တုံးစင်ဆရာတော်ကြီးမပြောခင်မှာတရင်နေရတော့အများကြီးထွက်လာတာပေါ့ဟုတ်ပါဗျာထွက်တဲ့အချိန်မှာပဲဒါတို့ရဲ့မြဝရီတို့ MRTV တို့တို့တရင်နေရနေပြီးတော့ဒါခုနဝီထမက်ပြောလို့လို့ဒီကာရမောတန်းတထောက်ပြီးတော့တို့ပြောခိုင်းတာပဲထွက်လာတဲ့ကွာဦးဇင်းတို့ကကြီးလိုက်တယ်ကသိနေပြီအဲတို့တော်လည်းပဲဘာဖြစ်တယ်လဲဟေးဆိုတော့ခုနပြောခဲ့တယ်တို့ကတရင်စိုက်ွားတွေကကျွမ်းကျင်နေဗျာအဲ့တော့တို့လူတွေကနေပြီးမဘာတာဘုံကြီးတွေရောအပါဝင်အကုံလုံးကနေပြီးတော့ဟိုဒဇင်ဦးတို့ရောအကုံလုံးကအာ PDF ရဲ့အကြံဖတ်တွေရာဆရာတော်ကြီးကိုတော့မှဘလို့ဖြစ်တယ်ဗာညာတွေ ਨੇ တို့အကုံလုံးဖွာနေကြပြီဒီတက်မှာတိုင်ုံလိုက်ပြီးမဘာတာတွေရာဆာအကုံလုံးဟိုပါပြီးတော့လိုက်ဖြန့်နေကြတယ်တချို့ဆိုရင်ကွန်မန့်နေတော့ဦးဇင်ကိုလာရေးတာရှိတယ်အမင်းကွာကိုယ့်ဆရာတော်မအရင်ကြီးပြန်လွန်တော်မူတာတော့မှပဲတရင်မားတွေဘာလို့တင်နေရလဲဟေ့ဆိုပြီးတော့လာပြီးတော့ဒီလိုတော့လာပြောတယ်ဥစဉ်ရတော့ပြန်ပြောမနေတော့ဘူးဒီလောက်ဟိုနေပါတဲ့လူတွေကတော့ဘလော့ပလိုက်တယ်လေဟုတ်တယ်မလားတင်ပါဗျအဲအဲ့တော့ဥစဉ်တို့ပြောချင်တာညာဗာလဲဟေးဆိုတဲ့ခါကြတော့ဒါတွေကသူတို့ကအမြင်လုံးနေကြပဲဒါကြောင့်လေဥစဉ်တို့ဗုဒ္ဓမြတ်စွာဘုရားပြောခဲ့တာရှိတယ်လေအဲခုနဒီလိန်လေပြောရဲတဲ့လူကမလုံရဲတဲ့အာကုသူဆိုတာမရှိဘူးတဲ့နော်မကောင်းတဲ့အာကုသူမှန်တယ်များကိုလုံရဲတယ်တဲ့ဘာလို့လဲဟေးဆိုရင် तू ဟာမကောင်းတာတွေလုံပြီးတိုင်းမှာမှုသားဆိုတဲ့ခိုလုံရလေးရှိနေတဲ့အတွက်ကြောင့်မကောင်းတာလုတ်ပြီးတိုင်းသူကလိန်လေပြီးတော့သူကဖုံးကွယ်လိုက်မှာပဲတဲ့အဲ့ဒီအတိုင်းပဲယနေ့ဖြစ်စဉ်နေရာရှိမှာဟေ့ဆိုရင်လည်းတာရကပေါင်းမြောင်မှဆိုရှိခဲ့တာပဲအာနာသိနေဖြစ်စဉ်မှာအစပြန်ကြည့်မယ်ဆိုရင်ရှင်းနေတာပဲဟုတ်တယ်မလားဒါဘာမှလည်းပင်မဲလိမ့်မဲခိုးမဟုတ်ပဲနဲ့ဒါကြီးကိုသူကလိန်ပြီးတော့ကိုအာနာသိနေတာပဲလေအကြောင်းနေပြပြီးတော့အဲ့ဒီလိုအကြောင်းပြပြီးတော့သိမြင်မယ်လည်းပဲအာနာသိနေကိုကညင်ညာတဲ့အတိုင်းပဲဦးဇင်းတို့ဆရာတော်မမြောက်ရီမြင်းကြီးဆရာတော်နှစ်ပေါင်းတရာမှမှာဆရာဘာရာရတဲ့တကယ်တမိုင်းထင်ရှားတဲ့ဆရာတော်ကြီးပဲလူလက်စာချအကျော်အမော်ဓမ္မဂတိကဆရာတော်ကြီးဒါဟုလည်းပဲရဲအင်ရဆင့်အားနဲ့တို့ဝင်ပြီးတော့ဖမ်းပြီးတော့လူဝေလဲထောင်ချပစ်တာပဲလေအမှုတို့အတွက်ကမလို့ရဲတာဘာမှမရှိဘူးအဲ့ဒီနေ့မှာပဲဒါရှင်ညဝါဆရာတော်တို့ဥတော်ပိဒအလင်ငါကျဲတို့ဥဒေဇနီကမန်းတောင်ကြီးတို့တကယ်ဆိုရင်မဲလိမ်မဲခိုးနဲ့ဘာကိစ္စဘာဆိုင်လို့တော့ဆိုင်မှမဆိုင်တာဆရာတော်တွေကိုဖမ်းပစ်တာပဲထောင်ချပစ်တာပဲဒါကြောင့်မလို့ပြောချင်တယ်ရပါလေဟေးဆိုတော့ဦးဇင်းတို့ရန်ရှင်လူကြောင့်နာပြည်သူတွေတပေါပေါရမှာကယနေ့အာနာကိုမတရားသိမ့်ပိုက်ထားတဲ့တော့မင်းအောင်နိုင်တို့အုပ်စုကြီးလိန်မင်းခိုးမင်းညာမင်းတက်မင်းဖြတ်မင်းမကောင်းတော့မန္တမြအကုန်လုပ်ပြီးတိုင်းမှာကွန်နာပြခဲ့တဲ့ဇော်မဲတုံးတို့လိုအစားရှိတဲ့ပြင်တရင်လေးကိုလိန်ပြီးတော့အမျိုးစုံလူတို့လုံနေကြမှာပဲအဲ့ဒါသူတို့လိန်နေတဲ့နောက်တွေကိုဦးဇင်းတို့လိုက်ဆရာအကြောင်းမရှိဘူးနော်အဖေကထွက်နေပြီအဲ့တော့ဒီဆရာနာရှင်စိမိတ်စာတွေကိုဦးဇင်းတို့ကဘယ်လိုမျိုးညီကုန်းချုပ်အောင်လုပ်မလဲဘယ်လိုဖယ်ရှားမလဲသူတို့ကိုအပြီးတိုင်ဖယ်ရှားနိုင်မှပဲဦးဇင်းတို့အဖေထွက်မှာမှန်ပါဗျာဒီဟာမလုံနိုင်မြချင်းရတော့ဝီစင်းတို့စိုးကျိုးတွေရတော့ဇာတို့လာနေမယ်အနှိဋ္ဌာယုံတွေကြုံတွေ့နေရမယ်တော့ယနေ့ဒီဆရာတော်ကြီးရဲ့ဖြစ်စဉ်မှာပဲကြည့်လိုက်လေတကယ်တော့ကန်သုံးစင်းဆရာတော်ကြီးကဆရာတော်ဦးမှုနေနာဘိဝန္ဒာနဲ့အတူပြန်လွန်တော်မူသွားရင်မှန်ပါဗျာဝီစင်းတို့တွားပြီအဖြစ်မှန်တည်ရမှာအဖြစ်မှန်တည်ရမှာမဟုတ်ဘူးခုနပြောတဲ့ကာရမားကိုသူတို့ကစေတန်းတင်ထားပြီးဒီလိုနဲ့ပဲအမျိုးစုံလိန်လိုက်တော့မှာအခုကတော့ဦးစင်းတို့ကဒါအဖြစ်မှန်သိရပြောချင်တာအရာနောက်နောက်လေးပဲဦးဇင်းတို့ကဒီကိစ္စကြီးကိုတနိုင်ငံလုံးကနေပြီးလက်မခံဘူးငါတို့ဒီဆရာနာရှင်ကိုဖယ်ရှားမယ်ဟေးဆိုတာကိုမလုပ်ရင်နောက်ထပ်ဆရာတော်တွေဆရာတော်တွေအများကြီးအလှဲ့လာအောင်ပါနော်နောက်ထပ်ဒီလူပုဂ္ဂိုလ်တွေမနှက်ဖျင်ဟာကိုယ်အလှဲ့ဆိုတာဖြစ်လာမှာပဲ
ဘာလို့ဆိုအခုပဲကြည့်လေဗျာနော်သူတို့ရဲ့လက်ထက်မှာကဲရန်ကုန်ကြီးမြင့်နိုင်မှာရွှေဆိုင်ပိုင်ရှင်ရွှေတွေလည်းပိတ်တာကြောယူဝင်သိမ်းသွားနေတယ်ပြီးလည်းပြီးတော့လူကဖမ်းသွားတယ်ဖမ်းသွားပြီးတော့ရိုက်နှက်တက်ပြီးတော့လမ်းဘေးမှာလာပြစ်ချထားတယ်ပြန်ပြီးလိုက်ကြည့်လိုက်တဲ့ခါကျတော့ရဲမှုတွေသူတို့ရဲတွေအကုန်လုံးဒီဖြစ်စဉ်ထဲမှာပါနေတယ်ဒီလိုဖြစ်စဉ်တွေတရားတိုင်းမှုတွေလူရဲမှုတွေဒီအနာရှင်လားမဘယ်ဟာမင်းဗာမင်းလုံုံနေလို့လေငါမလုံတော့ဘူးဘန်ဝင်တိုက်ကွာဝင်တိုက်တရားဝင်တိုက်နေဟေ့ဆိုတော့အခုပဲကြည်ပြည်သူမျက်နာမကြည့်တဲ့အတွက်ကြောင့်သူတို့ငွေကြီးမဖြည့်ရှင်းနိုင်တာနဲ့ဘီလီယံပေါင်း3000ကျော်ရိုက်ထလိုက်တယ်ရိုက်ထလိုက်တော့ဘာဖြစ်လဲဒေါ်လာဈေးတွေရွှေဈေးတွေအကုန်လုံးအဆမတန်မြင့်နေကုန်စည်နှုန်းတွေအဆမတန်မြင့်လာလို့ဦးဇင်းတို့ပြည်သူတွေစကွဲစားနေရပြီကာလာဝမ်းယောဂါတွေဖြစ်လာနော်ယောဂန္တရကတ်တွေစိုက်လာအဲ့တော့ကတ်သုံးပါးတွေအကုန်လုံးဒါစိုက်မှုတွေဖြစ်လာဒါကြောင့်မလို့ဦးဇင်းတို့အနေနဲ့ပြောချင်တာရတော့ဒီကောင်နေရာလိန်နေကြအတိုင်းဘလောက်ပဲမကောင်းတာတွေလှုပ်လို့မဟုတ်ပါဘူးလို့သူတို့ကတော့ဆက်လိန်နေမှာဖြစ်တယ်။ဒါကြောင့်မလို့ဘလို့ပဲလိန်နေဦးဇင်းတို့ကတော့ဒါဟာလက်ခံစရာအကြောင်းလုံးဝမရှိပါဘူး။တင်ပါဗျာတင်ပါဗျာ။အဲပြီးတော့လေဟိုဟာရှင်ပြဟိုဟာပေါ့ဒီအခုလိုမျိုးလိန်လေတဲ့ဖြစ်စဉ်ပေါ့နော်လိန်လေတယ်ဖုံးပြီတယ်ပြီးရင်လွှဲချတယ်ပေါ့ဗျာ။အဲလိုမျိုးဖြစ်စဉ်မှာဒါအာနာရှင်ရဲ့အလိုကြရှင်ပြခုနပြောလို့ပေါ့ဗျာ။မဘာသာပုံကြီးတွေပေါ့ဗျာ။ဟုတ်ကဲ့။အာနာရှင်ရဲ့အလိုကြအာနာရှင်က PDF လုတ်တာဟေးဆိုရင်သူက PDF လုတ်တယ်ပဲ။အဲအနာရှင်ကဒီခုနလိုမျိုးပေါ့နော်ဟိုသူတို့မလုပ်ပါဘူးလို့လိန်ခိုင်းနေဆိုသူတို့ကဝိုင်းလိန်ပေးကြတယ်ပေါ့နော်အဲဒီလိုပဲခုနပုံပုံတော့မှလာပြီးတော့ရန်တွေ့တယ်လို့ပါလို့ပြောတဲ့ဟာမျိုးတွေပေါ့နော်အဲ့လိုမျိုးအနာရှင်အလိုကြပေါ့နော်မှန်တာမှားတာလဲသူတို့မသိဘူးလို့တော့တပည့်တော်တော့မတင်ဘူးပြဟုတ်ကဲ့ဒါပေမဲ့အဲ့လိုတိတိနဲ့ဘာဖြစ်လို့များသူတို့အဲ့လိုလုပ်ပေးနေလဲပေါ့နော်အဲ့လိုလုပ်ပေးနေတဲ့ဒီမဘာသာဒီဖုန်ကြီးတွေရောပုံပုံအနေနဲ့ပြောချင်တာများရှိမယ်ထင်ပါတယ်ဟုတ်ကဲ့ဟုတ်ပြောချင်တာကတော့ဗျာသူတို့ဘာကြောင့်လုပ်နေတယ်လဲဟေးဆိုတဲ့ပုံမှာတော့အကြောင်းချက်တွေကတော့အများကြီးရှိပါတယ်တချက်ကပါရှိတယ်လေဟေးဆိုတဲ့ခါကြတော့ဗျာဟိုသူတို့တွေကဟိုစိရနာရှင်ကတိနေပြီပဲနော်ဦးဇင်းတို့လည်းဒါအပမှန်တက်တက်ပြောပါတယ်အဲစိရနာရှင်ကဘုန်းကြီးတွေကိုသူတို့ကွန်ထရိုးလုပ်ချင်တယ်ထိန်းချင်တဲ့ခါကြတော့ဒါအရင်တော့ဘုန်းကြီးလူတွေအံ့မောင်ကိုသူတို့မေးခဲ့တာရှိတယ်လေဘုန်းကြီးလူတွေအံ့မောင်ကအော်ဘုန်းကြီးတွေကိုထိန်းချွတ်ရတာလွယ်ပါတယ်ဘာမှမခတ်ပါဘူးအမေရိုးပြည့်ပြည့်လိုက်ဟေးဆိုတာဒါဘုန်းကြီးတိုင်းလည်းသိတယ်အဲ့ဒါဆိုရင်အဲ့ဒီအစီအစဉ်ကိုမင်းလုပ်ဆိုတဲ့ခါကြတော့အံ့မောင်ကမလုပ်တယ်လေဟေးဆိုတော့ကနပြေတဲ့ဘုံကြီးတွေဗာကြိုက်တယ်လေကားကြိုက်တဲ့ဘုံကြီးတွေကားတွေပေးတယ်နော်ကနပြေကြတဲ့ RAG လက်ပါညာအကုန်လုံးသူတို့အကုန်လုံးနံပါတ်ပြားတွေတက်ပေးတာပါမစ်တွေပေးတယ်အဲကနပြေတဲ့ကျောင်းဟေးဆိုရင်ပီကျူပုံစံလေးဆွဲလိုက်တာနဲ့ဘီလက်မြေတို့တန်းတို့တွတ်တို့အကုန်လုံးသူတို့ချပေးတယ်ကျောင်းမဆောက်လည်းပေးတယ်နော်ပုံစံကြလာရင်ရပြီပြောချင်တာဘုံကြီးတွေအကျင့်ပြတ်သူတို့နိုင်ငံရေးသူတို့လုပ်နေတဲ့အမားတွေကိုမပြောရင်ပြီးရောဖြည့်ဆည်းပလိုက်တာဖြည့်ဆည်းပလိုက်တာအရင်တော့ဆိုတာဗျာဦးဇင်းတို့ငငယ်တုန်းကဒါဘုံကြီးကျောင်းတွေမှာနှလုံးတိုင်းနေသုံးလုံးတိုင်းနေမရှိဘူးအရင်တန်ရှင်းတယ်နောက်ပိုင်းတော့နှလုံးနိုင်နေသုံးလုံးနိုင်နေဆိုတော့ရန်ကုန်မန္တလေးနေရာတိုင်းမှာဘလူပြန်းလာဘုံကြီးဒီကိုယ်တိုင်ရဲ့လက်ချာတွေနဲ့လက်ဖက်ဆိုင်မှာရောင်းနေတာဒီနှလုံးတွေကိုရောင်းနေတာတွေဒါဖြစ်လာတာပြောချင်တာကြီးကစိရနာရှင်ကသူ့ဘက်မလဲရင်ပြီးရောမကောင်းတာမန္တမြအကုန်လုတ်ခေဆိုပြီးထားလိုက်တယ်ကခွင့်ပြုပေးလိုက်တာသူကိုယ်တိုင်ကပါဖြည့်ဆည်းသေးတာသူကိုယ်တိုင်ဖြည့်ဆည်းပလိုက်တာအခုကြောင်းလိုက်ဒီမှာလိုက်ကြည့်လိုက်အကုန်လုံးရှိတယ်ဟုတ်ပါဗျာဟိုအင်းတဲ့ဒီအစိုးရလက်ထက်ပြီးခဲ့တဲ့9နှစ်တုန်းကမန္တလေးမှာစပြီးတော့ဒီကုဏပြေတဲ့နှလုံးတိုင်းနေသုံးလုံးတိုင်းနေစီဝါရေးလောက်တာတွေကိုဖယ်ရှားကြီးတွေသူတို့လောက်တယ်လေအဲလောက်တဲ့ခါကျတော့ကုဏပြေတဲ့အချောင်းနေရတဲ့ဘုံကြီးတွေကမကြိုက်ကြဘူးဘာလို့လဲဆိုတော့ तू ကအခွင့်အထူးကံနဲ့ဒီလိုမျိုးနေကျင်တာကိုတာရဏာနဲ့မလော်တဲ့ဥစ္စာတွေကိုပြောကျင်တော့အဲ့ဒီတည်းမှာပျော်နေကြတဲ့ဘုံကြီးတွေဟာကုဏပြေကလေးတရားမြတ်တဲ့ဒီမိုကရေစီခေတ်ကိုသူတို့မသွားကြည့်ဘူးအာဏာရှင်နဲ့ပေါင်းစားတဲ့ဝေးကိုပဲသူတို့တဘောကြတယ်ဘာလို့လဲရေးဆိုတော့ကနပြလို့အချောင်းနေရတယ်နှလုံးနိုင်လုံးမလားသုံးလုံးနိုင်လုံးမလားသူတို့ကိုယ်တိုင်ရင်ဒိုင်ကင်မလားရှယ်ယာလုံးမလားဘယ်လောက်ထိဆိုးလဲရေးဆိုဦးဇင်းတို့က1998မှာနိုင်ငံတော်ပြည်ရည်ဒါနတက်ကလို့တက်ခဲ့ရတယ်အဲ့ဒီထဲမှာအစကတိကတွေကိုယ်တိုင်ကနှလုံးနေသုံးလုံးနေကိုဒိုင်ကင်နေထဲမှာရှယ်ယာပါနေတယ်အပြင်ကနေဒီတက်ကလို့ကြီးတွေကိုနှလုံးနိုင်နေနှလုံးနေသုံးလုံးနေလာထိုးတယ်ခေတီတက်ကလို့ကြီးတွေမှာဓာရီဖြစ်နေတယ်ကိုသူတို့မသိဘူးလားသိတာပါအဲ့တို့ကနေပြတော်တော်မပေါ်သေးဘူးသူတို့စစ်တပ်တွေကကဘာအိမ်မှာပဲရှိနေသေးတာကိုပြောချင်တာကြီးကသူတို့ကအကုန်လုံးဖျက်ဆီးတာကုံလုံးဖြည့်စီတာကြိုက်တာလို့အဲ့ဒါကြောင့်မပြောချင်တာအရာကဒီဖုန်ကြီးတွေဒီမသိတာမဟုတ်ဘူးစစ်အာဏာရှင်ကအာဏာရှယ်ယာရင်းလုပ်တယ်လို့ခေါ်တာပေါ့မကောင်းတာရှယ်ယာရင်းပေးထားတာနော်အဲ့တော့ခုနပြောခဲ့တယ်ဘာလို့မလဲကြိုက်တာလို့ဘာလို့ဆိုသူတို့ကဒီအာဏာနဲ့တိုင်းပြည်စီရဲ့တယံဇာတမှန်နဲ့များစင်းမရှိအင်းမရှိကြိုက်တော့ယူလို့ရတာလေဒါကြောင့်မလို့သူကမီလီယံနာတွေဘီလီယံနာတွေဖြစ်နေကြအောင်ပြည့်စုံသူသားရေးဆိုရင်ဒါ5ဘီလီယံဆိုနည်းတယ်လားဗျဒေါ်လာ5ဘီလီယံအောင်ပိုင်နေရေးဆိုတော့ဖုန်းကြီးညောင်းလို့ချင်းရင်သူကြောင်းပေးမှာပေါ့ကားလို့ချင်းကားပေးမှာပေါ့သူတို့ပေးရတာမဟုတ်တာနိုင်ငံတော်ရဲ့ဘန်နာတွေလीဟုတ်တယ်မလားအဲ့တော့အဲ့ဒီမှာရပျော်မွေ့နေကြတဲ့ကိုရိုးစီးပွားကိုပျော်မွေ့နေကြတဲ့သူတွေကစစ်အာဏာရှင်ဘလောက်ပဲမှားမှာသူတို့ကတော့သူတို့နဲ့အတူတူရောပေါင်းပြီးတော့လိန်ပေးနေမှာပဲ
ဒါကြောင့်မလို့ဒီနေ့ဖြစ်စဉ်ကြီးကမြင်တဲ့အတိုင်းပဲနော်သူတို့ကာရမယကမလိန်ခင်မာတဲ့ကိုကမန္တလေးရတာဒနာကြီးမှုကဒီဖြစ်စဉ်ကိုထွက်လာပြီးပြီ။ဟိုညွှန်ကြချက်ပုံစံညွှန်ကြချက်ပုံစံမျိုးထွက်လာပြီးအဲ့ထဲမှာတဲ့ကွာစာထွက်လာသေးစာထွက်လာပြီးတဲ့ကွာအဖေကပါနေပြီးပြီ။အဲ့ဒါလေသူတို့ဖတ်နေရတာပဲသိတာပဲ။တို့တော်လည်းပဲခုကနပြောခဲ့တဲ့လိန်နဲ့အာကိုသဘောကျပြီးတော့မဘာဒပုံကြီးတွေကိုတိုင်းကဖြတ်နေကြတာ။ခုနပြောတဲ့ဟိုဟိုဝတ်တဘွားတို့ပောက်ကိုတော်တို့နော်အကုန်လုံးမှာအာနာရှင်အလိုကျကိုတော်တွေကအဲ့ဒီလိန်လိန်မှုထဲမှာအကုန်လုံးပါပြီးတော့ဝိုင်းလိန်နေကြတာ။ဒါကြောင့်မလို့ပြောချင်တဲ့အရာကနော်မြတ်စွာဘုရားရဲ့ဒါရဏရဲ့အဆုံးအမတိုင်းနေကျင်ကြတဲ့ယဟန်တော်တွေတရားဥပဒေစိုးမိုးမှုကိုလိုလားတဲ့ယဟန်တော်တွေကျေးဇူးရှင်ပြည်သူတွေယနေ့လူမျိုးခံစားနေရတဲ့ဒုက္ခတွေကနေလွတ်မြောက်လို့တဲ့ဆန္ဒရှိတဲ့ဆရာတော်တွေတန်ဃာတော်တွေကတော့ဘလို့နီးနေမှအာနာရှင်ရဲ့ဝါဒကိုလက်မခံဘူး။ဒါကြောင့်လည်းပဲသူတို့ကနီးမျိုးစုံနဲ့ရတဲ့နီးကနေပြီးတော့ပါဝင်နေကြတယ်။ရတဲ့နီးနဲ့ပြောနေကြတယ်။ရတဲ့နီးနဲ့တော်လှန်နေကြတယ်။အဲ့တော့နှစ်ဆုဖြစ်သွားတာပေါ့။တဆုကတော့စစ်အာနာရှင်ကိုလုံးဝလက်မခံတဲ့ဆရာတော်တွေမြတ်စွာဘုရားရဲ့တရားတော်တွေနဲ့အညီနေကြတဲ့ဆရာတော်တွေတဆူကတော့ဆရာနာရှင်နဲ့အကျိုးတူ share ရင်းပေါ့เนาะဘာမှမပြောဘူးတွားလူလှုပ်ရှင်တာလို့ငါတို့ရနေရင်ပြီးရောငါတို့လည်းနှလုံးနိုင်သုံးလုံးနိုင်နဲ့ဟေးစစ်စစ်နေလို့ရတယ်ဟေးဆိုတဲ့တဆူအဲ့ဒါကြောင့်မို့အဲ့တဆူကတော့ရောပေါင်းကြီးလိန်နဲ့အဆူဖြစ်ပါတယ်တမပါဗျာဓမ္မနဲ့အာရမကွဲသလိုပဲပေါ့ဟုတ်တယ်တမပါဗျာဒါအခုဆိုရှင်ဘုရား main main ကြားလို့ပေါ့เนาะဒါဒီအခုပြန်လည်တော်မူသွားတဲ့ဆရာတော်ဘုရားကြီးရဲ့အကြောင်းရင်းလည်းသိရတယ်ပေါ့နော်သူရဲ့အစိမ့်နေသဘောထားပြင်သာသနာပေါ်မှာအများကြီးကြိုးပြုခဲ့တဲ့ဆရာတော်ကြီးတပါးဖြစ်တယ်ဆိုတာလည်းသိခွင့်ရတယ်ပေါ့ဗျာအဲပြီးတော့ဘယ်တော့လဲပြောချင်တာပေါ့အဓိကဒီပြည်သူပေါ့နော်ဗျာပြည်သူမှအေအာနာရှင်အလိုကျဒါလိုက်ပါလှုပ်ဆောင်ပေးနေတဲ့သူတွေရှိတယ်လို့ပေါ့နော်အပြင်ဒါဘာသာသာသနာဆိုပြီးတော့ဒါဘာသာရေးမိုင်းတိုက်ခံနေရတဲ့သူတွေလည်းရှိတယ်ဗျာရှိတော့ကြတော့ဒီဒီစစ်တပ်ကပြောတဲ့စကားရှိတယ်ဗျာသူကအမျိုးဘာသာသာသနာကိုငါတို့စစ်တပ်ကပဲကာကွယ်စောင့်ရှောက်နေတာပါဆိုပြီးတော့ပြောတဲ့စကားရှိတယ်ဗျာအဲ့တော့တကယ်ကိုအခုလိုမျိုးဒီပြန်တော်မူသားဆရာတော်ဘုရားကြီးလိုမျိုးသာသနာကိုတကယ်အကျိုးပြုတဲ့သူတွေကိုပေါ့နော်မစင်မချင်းရဲရဲဆက်ဆက်နဲ့ခုနလိုပြစ်စလက်ကတတ်ဖြတ်တာကဘယ်သူတွေလဲဆိုတဲ့ဟာကိုဒါဒီခုနလိုပေါ့နော်ဟိုဘာသာသာသနာကိုဟိုဟာဖြစ်ပါတယ်ဆိုတော့အလေးထားပါတယ်ဆိုတော့ပြည်သူတွေလည်းသိစေချင်တာပါဗျာဒီနေ့ဒီဖြစ်ပြက်ဒီဖြစ်ရတဲ့ပတ်သက်လို့ရှင်ပြမိတ်ပေးတဲ့အဲတကယ်အမှန်တရားတွေအတွက်လည်းကျေးဇူးတင်ပါတယ်ဗျာအဲဒါတွေနဲ့ဒါနားထောင်ပြီးလို့ပေါ့နော်ဒီနားထောင်ရတဲ့ပြည်သူအနေနဲ့လည်းတကယ်အမှန်တရားကိုသိမြင်နားလည်ပြီးတော့ဓမ္မဘက်မှာပူပေါင်းပါစေလို့ပဲအဲတပည့်တော်ဆုတောင်းပါတယ်ဗျာရှင်မြတ်မိတ်ပြီးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ဗျာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်တင်ပါတယ်ဗျာ